စီးကိုချစ်ရှာပေးနေတဲ့ပြိတ္တအလုံးမင်္ဂလာပါ2024ဇူလိုင်လ22ရက်နေ့နေ့31ရက်နေ့တွင်ကာလဟာလီယိုတင်ရသည်17ဒီဂရီနဲ့20ဒီဂရီတွင်မှတည်ရှိနေတဲ့ကာလဖြစ်ပါတယ်ဇူလိုင်လ22ရက်နေ့ပြဿနာဟောင်းနေပြင်းရှင်းအောင်နေရဖြစ်တဲ့ခက်ခဲတွေကိုပြည့်လျောက်ဆွေးနိုင်တယ်။23ရက်နေ့ကဆရဲစာတန်ပြင်ဆင်ခြင်းခတိစကားတွေအတွက်စတင်ပြင်ဆင်ခြင်းတွေလုပ်လို့ရတယ်။24ရက်နေ့ကအရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လူတွေချိုးပေးတယ်။25ရက်နေ့ကအထူးကောင်းသောနေ့ဖြစ်တဲ့အကျန်းစီရောင်မြင်နိုင်တဲ့အရေးကြီးတဲ့ကိစ္စတွေဆုံးဖြတ်ရှင်းထုတ်လုပ်လို့အထူးကောင်းတဲ့ရက်ကောင်းဖြစ်တယ်။26ရက်နေ့ကတော့ဝေဒီကိစ္စအတွက်ဆောင်ရွက်အတွက်တည်တံ့ထူးခြားတဲ့ကံဖွင့်တတ်တယ်လက်လာဘအတွက်လည်းကောင်းတယ်29ရက်နေ့ကပြဿနာဟောင်းတွေဖြေရှင်းရတဲ့နေ့အဲ့လိုမျိုးဟောင်းတွေဖြေရှင်းလို့လည်းကောင်းတယ်28ရက်နေ့ကတော့ထူးခြားသောကံဖွင့်ခြင်းအလျာရာစင်ပြေခြင်းလက်ဖွင့်ခြင်းကံဖွင့်ခြင်းတွေပြည့်နေလေတဲ့နေ့ဖြစ်တယ်29ရက်နေ့ကတော့အခက်အခဲဖြေရှင်းရမယ်ထူးခြားတဲ့အောင်မြင်ခြင်းတွေရမယ်ကုန်ပစ္စည်းတွေဖြန့်ချိရတဲ့အထူးကောင်းတဲ့နေ့မျိုးစားတဲ့ဖြစ်တယ်။30ရင်းနေရတော့ပြဿနာဟောင်းတွေရှင်းနိုင်တယ်။မိကောင်းဆွေကောင်းတွေနဲ့တွေ့နိုင်တယ်။31ရက်နေ့မှာအကြီးအကဲများနဲ့တွေ့ခြင်းလုပ်ငန်းကိစ္စဆောင်ရွက်ခြင်းတွေအတွက်အထူးတလည်ကောင်းတဲ့နေ့မျိုးစားဖြစ်ပါတယ်။မိသားရာသီဘွားတွေမှာထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုတွေကိုရမယ်။ဉာဏ်အားလုံးကိုကြော်ပြီးတော့ဘဝတန်လန်းကံတန်လန်းတွေဖွင့်မယ်။စူပါအတွက်ပဲတော့ပဲကြိုးပေးမယ်။ပြိဿရာသီဘွားတွေမှာရံနဲ့ရှင်ပြီးတော့ပဲအတိုက်ခံနဲ့ကြုံမယ်ပြီးမှတို့ရပြည့်စုံခြင်းကိုကြုံကရကရာသီဘွားတွေမှာဂတိပြတဲ့သူတွေနဲ့တွေ့ရတဲ့အခက်အခဲတွေဖြေရှင်းပြီးမှတို့ရပြည့်စုံမယ်အယောင်းဝယ်စီဘွားရောင်းမဝယ်မှမဖြစ်အောင်ပြည့်စက်ရမယ်တရားသီဘွားတွေအတွက်အထူးကောင်းတဲ့အရာရာစင်ပြေခြင်းနဲ့ဘဝတိုးတက်ခြင်းတွေရှိတယ်မူလနေထိုင်နေပုံပြင်းတဲ့နေထိုင်ကိုရောက်ရှိမယ်တင်ရာဒီဘွားတွေမှာတော့ဝေကြီးကတာလုပ်ငန်းကတာထူးခြားသောတိုးတက်မှုနဲ့အောင်မြင်မှုဖြစ်တော့ခြင်းရှင်ပြန်မှုအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကြည့်မယ်ရှိမယ်ကံရာဒီဘွားတွေကတော့လက်ဖွင့်ကံဖွင့်လိုရာပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းရဲ့နိစ္စတာကိုကြုံမယ်တူရာဒီဘွားတွေမှာထူးခြားစွာကောင်းခြင်းနဲ့လိုရာပြည့်စုံခြင်းတွေကိုရရှိမယ်ဒိဋ္ဌာရာဒီဘွားတွေအတွက်သူတစ်ပါးနဲ့မတူတဲ့ရှုထောင့်ကနေလောက်ခဲ့ပြီးတော့အောင်မြင်ခြင်းရဲ့နှစ်သာရကိုရမယ်ဓနုရာသီဘွားတွေမှာစိတ်ချမ်းသာမယ်ရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်ရှင်ပြန်ပြီးလုပ်တဲ့တို့တရားမြင်မယ်မကာရရာသီဘွားတွေကတော့ရံခက်ခဲနဲ့ကြုံပြီးမှအစဉ်ပြေမယ်တပါးသူကြောင့်ခုရွယ်ချက်နှောင့်နှေးမယ်ခက်ခဲမယ်ပြီးအစဉ်ပြေသွားမယ်ကောင်းရာသီဘွားတွေမှာလက်ကောင်းခြင်းကံကောင်းခြင်းလိုရာပြည့်ခြင်းရဝင်းဆက်ဆက်ခြင်းဝေကြီးကံစီဝကံကောင်းခြင်းတွေကိုကြုံမယ်မေယာဒီဘွားတွေမှာတော့သူတစ်ပါးနဲ့မတူတဲ့ရှုထောင့်ဉာဏ်နဲ့ရှေ့တို့လုပ်ကြရင်အရာရာစင်ပြေမှုရဲ့နှစ်သာရကိုရပြီးဘဝခြေဒီကံဒီတာတိုးတက်တဲ့ခြေဒီကောင်းပဲကိုဆက်လက်ဥတည်ဖြစ်ထွန်းသွားမှာကိုအထေရှားတွေ့ရပါတယ်ဒီကံလာအတွင်းမှာလက်ကောင်းခြင်းနဲ့အလုံးအောင်မြင်ခြင်းတွေအတွက်ငှက်မွေးနေတဲ့ပတ်သက်တဲ့အစီရင်လေးရှိတယ်ပြည့်တည်ရှိရတဲ့ကြောက်ရွံ့တဲ့ပြည့်တော်ငှက်မွေးလေးသွားလုံးကြီးအောင်သွားသူလိုရောက်ချစ်ကြနေတဲ့ညမွေးလေးတွေကိုယူပြီးတော့စူးစီးပြီးကိုနိဗ္ဗာန်မှာထားရင်ထူးခြားတဲ့ကောင်းခြင်းကံတွေကြတယ်ဆိုတဲ့အယူဆရှိတယ်။နောက်တစ်ခါဓမ္မမံပုံလေးထဲမှာအဲ့ဒီညမွေးလေးတွေကိုတေချာအနှဆင်ပြီးတော့အလုံးနေရာမှာထားရင်ထူးခြားကြကံကံဈေးဆိုင်တွေမှာဆိုလက်ပွင့်နဲ့အလုံးတွေမှာထားရင်အလုံးမှာငြိမ်းချမ်းခြင်းနဲ့တိုးတက်ခြင်းတွေရှိတယ်အဲ့ဒီငယ်ဝေးလေးကိုပိုက်ဆိုင်တဲ့ထဲဆောင်ထားရတဲ့လက်ွက်နဲ့လက်တွေဆောင်ရနိုင်ပါလေ ယေရှုကျေးဇူးတင်ပါတယ်